မင်္ဂလာပါရှင်။တန်လွင်တိုင်းရဲ့ International Weekly Review စီစဉ်ကနေကြိုဆိုလိုက်ပါရစေ။ဒီစီစဉ်မှာကမ္ဘာသတင်းဌာနကြီးတွေမှတပတ်တွင်းဖော်ပြခဲ့ကြတဲ့နောက်ဆုံးရသတင်းတွေကနေစိတ်ဝင်စားဖွယ်ရာသတင်းတွေကိုကောက်နှုတ်တင်ဆက်ပေးတော့ပါမယ်။အခုတပတ်ကောက်နှုတ်တင်ဆက်ပေးသွားမယ့်သတင်းတွေကတော့ထရန့်ထပိုခံမန်းရလွဲတဲ့ဘိုင်ဒန်ကိုပိုသဘောကျတယ်လို့ပူတင်ပြောခဲ့တဲ့သတင်းဖိလစ်ပိုင်ကအနောက်ဘက်ပင်လယ်ပြင်မှာစစ်သင်းဘောချထားလိုက်တဲ့သတင်း UAE နိုင်ငံသို့ခုနှစ်ကြိမ်မြောက်ခရီးစဉ်အဖြစ်အိန္ဒိယဝန်ကြီးချုပ်မိုဒီလာရောက်တဲ့သတင်းကမ္ဘာစီးပွားရေးအင်အားအကြီးဆုံးစတုထားနိုင်ငံအဖြစ်ဂျပန်ရောက်ကြတဲ့သတင်းနေတန်ယာဟူဟာပုံကိုရေးအလုပ်အကိုင်အတွက်စစ်တိုင်နေရလို့ပါလက်စတိုင်းဝန်ကြီးပြောတဲ့အကြောင်းစားတဲ့စိတ်ဝင်စားဖွယ်ရာသတင်းတွေကိုတင်ဆက်ပေးသွားပါမယ်ရှင်။ပြီးခဲ့တဲ့ February 14ရက်နေ့ကထုတ်လွှင့်တဲ့အင်တာဗျူးတစ်ခုမှာရုရှားသမ္မတဗလာဒီမာပူတင်ကသူ့အနေနဲ့ထရန့်ထပ်ဘိုင်ဒန်ကိုပို့သဘောကြားမိပေမဲ့ဘဲအမေရိကန်သမ္မတနဲ့မဆိုလက်တွဲအလုပ်လုပ်သွားဖို့ဆန္ဒရှိတယ်လို့ပြောကြားပါရယ်။ဒီမိုကရက်တစ်ဘိုင်ဒန်နဲ့ရီပါဘလီကန်ထရန့်တို့နှစ်ယောက်မှာကျွန်တော်တို့အတွက်ဘယ်သူကပိုကောင်းလဲလို့အင်တာဗျူးသူပါဗဲလ်ဇာရူဘင်ကပူတင်ကိုမေးမြန်းခဲ့တာပါ။ဘိုင်ဒန်မော့သူဟာပိုပြီးအတွေ့အကြုံရှိပြီးကြိုတင်ခံမှန်းရပိုလွယ်ကူသူဖြစ်ပါတယ်။ခေအောင်းနိုင်ငံရေးသမားတယောက်ဖြစ်ပါတယ်လို့ပူတင်ကတုံ့ဆိုင်မနေပဲဖြေကြားခဲ့ပါတယ်။နည်းနည်းလေးပြုံးလိုက်ပြီးနောက်သူကဒါပေမဲ့အမေရိကန်ပြည်သူတွေယုံကြည်တဲ့ဘဲအမေရိကန်သမ္မတနဲ့မဆိုကျွန်တော်တို့လက်တွဲအလုပ်လုပ်သွားမှာဖြစ်တယ်လို့ဖြေဆွဲပြောကြားပါတယ်။ဒါဟာဘိုင်ဒန်နဲ့ထရန့်တို့နှစ်ကြိမ်ဆက်တိုက်ရှင်ပြန်ရလိမ့်မယ်လို့မျှော်လင့်ထားတဲ့2024အမေရိကန်ရွေးကောက်ပွဲနဲ့ပတ်သက်လို့ပူတင်ကပထမဆုံးလူသိရှင်ကြားမှတ်ချက်ပြုခဲ့တာဖြစ်ပါတယ်။အမေရိကန်မှာနိုင်ငံရေးမတည်မကြားမရေရာဖြစ်မှုအခြေအနေဆိုးရွားလာနေပြီးနှစ်နိုင်ငံဆက်ဆံရေးဟာလည်းနှစ်ပေါင်း60ကျော်အတွင်းအဆိုးရွားဆုံးအခြေအနေသို့ရောက်ရှိနေချိန်မှာပူတင်ရဲ့ပြောဆိုမှုတွေကလက်တွေ့အခြေအနေထက်တလွဲထင်မှတ်စေလိုတဲ့သဘောကိုတွေ့မြင်ရပါတယ်။ယူကရိန်းကိုကျူးကျော်တိုက်ခိုက်နေတဲ့ရုရှားအပေါ်အနောက်တိုင်းကတုံ့ပြန်ရမှာဘိုင်ဒန်ကဦးဆောင်နေပြီးနေတိုးအဖွဲ့အင်အားတိုးချဲ့မှုအပါအဝင်မော်စကိုအပေါ်အရေးယူပိတ်ဆို့မှုတွေလည်းအများကြီးလှုံ့ဆော်ထားပါတယ်။ထရန်ကတော့နေတိုးအဖွဲ့ဝင်နိုင်ငံတွေရဲ့ကာကွယ်ရေးအသုံးစရိတ်တိုးမြင့်ရေးနဲ့ပတ်သက်လို့ရုရှားနဲ့လှည့်ပြီးချိန်ချောက်ထားပါတယ်။ဖိလစ်ပိုင်ကသူတို့ရဲ့ရေပြင်အကျိုးစီးပွားများကာကွယ်ရေးတောင်တရုတ်ပင်လယ်နဲ့မျက်နှာချင်းဆိုင်မှာရှိတဲ့ပလာဝန်ကျွန်းအလုံးရေပြင်မှာစစ်သည်မော်တစီချထားတယ်လို့အကြီးတန်းရေတပ်အရာရှိတဦးကပြောကြားပါရယ်။အငင်းပွားနေတဲ့အဲ့ဒီရေလန်းချောင်းမှာတင်းမာမှုတွေတုံ့ဝင်တွေဖြစ်လာနေချိန်မှာပလာဝန်ကျွန်းအနီးရေပြင်မှာရေတပ်သင်္ဘောတွေချထားတာကမိမိတို့အချုပ်ချအာဏာကိုဘသူစိန်ခေါ်ရဲလဲလို့သတိပေးတာဖြစ်ကြောင်းရေတပ်အရာရှိဒီစာကွန်ကပြောပါရယ်။တောင်တရုတ်ပင်လယ်အတွင်းဖိလစ်ပိုင်နဲ့အမေရိကန်ပူးပေါင်းစီရေးလေ့ကျင့်မှုတွေပြုလုပ်ခဲ့ပြီးနောက်ကင်းလယ်သင်္ဘော PBR Emilio Rasanto ကိုအဲ့ဒီရေပြင်သို့ချထားလိုက်တာဖြစ်ပါတယ်။ပလာဝန်ကျွန်းဟာဖိလစ်ပိုင်ရဲ့အစစ်မြင့်ကာကွယ်ရေးဆိုင်ရာပူးပေါင်းဆောင်ရွက်ရေးသဘောတူညီမှုအရပြီးခဲ့တဲ့နှစ်ကအမေရိကန်စစ်တပ်ကိုဝင်ရောက်ခွင့်ပြုခဲ့ပြီးအခြေစိုက်စခန်း၄ခုထဲကတစ်ခုတည်ရှိရာနေရာဖြစ်ပါတယ်။ဒီဒေတာမှာငါးပေါ်များပြီးကမ္ဘာလှည့်ခရီးသွားတွေကြားလူကြိုက်များတဲ့ကမ်းခြေတွေလည်းအများကြီးရှိပါတယ်။ဖိလစ်ပိုင်၊ဗီယက်နမ်၊အင်ဒိုနီးရှား၊မလေးရှားနဲ့ဘရူနိုင်းတို့ရဲ့အထူးစီးပွားရေးဆောင်အစိတ်ပိုင်းတွေလည်းပါဝင်နေတဲ့တောင်တရုတ်ပင်လယ်ဒေတာအများစုကိုတရုတ်ကသူတို့ပိုင်တယ်လို့ပြောဆိုထားပါတယ်။ဒီအမျိုးရှိအငင်းပွားမှုဆိုင်ရာအမြဲတမ်းတရားရုံးကတရုတ်ရဲ့ပြောဆိုမှုဟာဥပဒေနဲ့မညီဘူးလို့2016ကဆုံးဖြတ်ခဲ့ပေမဲ့ပေကျင်းကပယ်ချခဲ့ပါတယ်။အိန္ဒိယဝန်ကြီးချုပ်နာရန်ဒရာမိုဒီဟာလာမယ့်လပိုင်းအတွင်းကျင်းပဖို့ရှိနေတဲ့အိန္ဒိယရွေးကောက်ပွဲမတိုင်ခင်သူ့နိုင်ငံသားတွေတန်ပေါင်းများစွာရှိနေတဲ့ UAE နိုင်ငံသို့တတ်မမြောက်ခရီးစဉ်အဖြစ်ရောက်ရှိလာခဲ့ပါတယ်။အိန္ဒိယနိုင်ငံသားတန်ပေါင်းများစွာရှိနေတဲ့နိုင်ငံနဲ့မိုဒီကဆက်ဆံရေးအားပိုကောင်းလာအောင်ဆောင်ရွက်နေပြီးနှစ်ဖက်သဘောတူညီမှုတွေအများကြီးလက်မှတ်ရေးထိုးခဲ့တယ်လို့သိရပါတယ်။အဘူဒါဘီသို့ရောက်ရှိချိန်မှာမိုဒီကိုအမရိတ်သမ္မတဇာယက်အန်နာရန်ကကြိုဆိုခဲ့ပြီးနှစ်ဦးသားဆွေးနွေးမှုတွေပြုလုပ်ခဲ့ကြပါတယ်။မိုဒီကဇာယက်အန်နာရန်ကိုညီလေးလို့ခေါ်ဝေါ်ခဲ့ပြီးနှစ်နိုင်ငံသဘောတူညီမှုတွေလက်မှတ်ရေးထိုးရတာကဝမ်းသာစရာဖြစ်တယ်လို့ပြောကြခဲ့ပါတယ်။ UAE ရဲ့ရေနံတွေကိုအဓိကဝယ်ယူနေတဲ့အိန္ဒိယဟာစွန့်ရင်ကိစ္စတွေနဲ့ပတ်သက်ပြီးတော့လဲဆွေးနွေးခဲ့ပါတယ်။မိုဒီကိုတွေ့ရဖို့အိန္ဒိယနိုင်ငံသားထောင်နဲ့တောင်းနဲ့ချီရောက်ရှိလာခဲ့ကြပြီးဓာတ်ငွေအရေးဝယ်ယူရေးကြိုးပမ်းဆောင်ရွက်နေတယ်လို့အိန္ဒိယကိုယ်စားလှယ်အဖွဲ့ကပြောပါရယ်။
အိန္ဒိယလယ်သမားတွေကကောက်ဘဲတည်နံစည်းနှုန်းအာမခံချက်ရရှိရေးတောင်းဆိုဆန္ဒပြနေပြီးမြို့တော်နယူးဒေလီသို့ခြိတက်လာချိန်မှာအိန္ဒိယရဲတပ်ဖွဲ့ကမျက်ရည်ပုံးတွေနဲ့ပစ်ခတ်ဖြိုခွင်းပြီးနောက်မိုဒီရဲ့ UAE ခရီးစဉ်ထွက်ပေါ်လာခဲ့တာဖြစ်ပါတယ်။မိုဒီဟာတတိယမြောက်ဝန်ကြီးချုပ်ရာဒူအတွက်ရွေးကောက်ပွဲအနိုင်ရလိမ့်မယ်လို့အများကမျှော်လင့်ထားပေမဲ့တောင်သူတွေရဲ့ဆန္ဒပြမှုဟာသူနဲ့သူ့ရဲ့အာဏာရပါတီအတွက်ကြီးမားတဲ့ထိုးနှက်မှုတစ်ရပ်ဖြစ်ပါတယ်။လူဦးရေ9,000ကျော်ရှိတဲ့ UAE မှာအိန္ဒိယနိုင်ငံသား3,500ကျော်ရှိနေပြီး UAE ရှိနိုင်ငံသားတွေထဲမှာအများဆုံးလူစုဖြစ်ပါတယ်။ဂျပန်နိုင်ငံရဲ့စီးပွားရေးဟာ2023အတွင်းဂျာမနီစီးပွားရေးအင်အားထက်လျော့ကျလာခဲ့ပြီးကမ္ဘာမှာစတုတ္ထမြောက်စီးပွားရေးအကောင်းဆုံးနိုင်ငံအဖြစ်သို့ရောက်ရှိလာကြောင်းအစိုးရထုတ်ပြန်တဲ့စီးရင်စရာတွေကဖော်ပြနေပါတယ်။ဒီစီးရင်စရာတွေအရဂျပန်ဟာတက်ကြီးရွယ်အိုပိုများလာပြီးခလေးမွေးဖွားမှုနှုန်းလျော့ကျနေချိန်မှာစီးပွားရေးအရရှင်ပြိုင်နိုင်မှုနဲ့ထုတ်လုပ်မှုလျော့ကျသွားတာကိုမိမောင်းထုတ်ပြနေပါတယ်။တရုတ်စီးပွားရေးအားကောင်းလာမှုကြောင့်အမေရိကန်ရဲ့နောက်ဒုတိယစီးပွားရေးအားကောင်းဆုံးနေရာမှာရှိခဲ့တဲ့ဂျပန်ဟာ2010ကတတိယနေရာသို့ရောက်ရှိသွားခဲ့ရတာပါ။ဂျပန်နိုင်ငံဟာအခုလိုစတုတ္ထနေရာသို့ရောက်ရှိမယ်ဆိုတာကိုနိုင်ငံတကာငွေကြေးရန်ပုံငွေအဖွဲ့ကခန့်မှန်းထားပြီးဖြစ်ပါတယ်။ဂျာမနီစီးပွားရေးအင်အားကောင်းလာခဲ့ပြီးဂျပန်ရဲ့စီးပွားရေးဟာပြီးခဲ့တဲ့အောက်တိုဘာနဲ့ဒီဇင်ဘာကြားမှာအားလျော့သွားခဲ့ပါတယ်။ပြီးခဲ့တဲ့နှစ်တွေကဂျပန်ရဲ့ကားလုပ်ငန်းနယ်ပယ်ဟာအရန်အားကောင်းခဲ့ပေမဲ့လျှက်စစ်ကားတွေပေါ်လာပြီးနောက်ဈေးကွက်ကြီးဆိုးထားနိုင်မှုပျောက်ဆုံးသွားခဲ့ရပါတယ်။ရန်ငွေစည်းနှုန်းလျော့ကျမှုကလည်းဂျပန်အတွက်အနှုတ်လက္ခဏာဆောင်ခဲ့ပါတယ်။ဂျပန်မှာအလုသမားပြက်လက်မှုအတွက်နိုင်ငံခြားသားအလုသမားတွေခေါ်ယူရေးဟာနီလန်တစ်ခုဖြစ်နေပေမဲ့အများအကြံပြုထားသလောက်နိုင်ငံခြားအလုသမားခေါ်ယူခြင်းမရှိရလဲဖြစ်နေပါတယ်။နောက်ထပ်နီလန်တစ်ခုကတော့ဆက်ရုပ်တွေအစားထိုးအသုံးပြုမှုဖြစ်ပြီးတဖြည်းဖြည်းတိုးတက်လာနေပေမဲ့နိုင်ငံရဲ့ပြင်းထန်လာတဲ့လုံသားအင်အားပြက်လက်မှုကိုအပြည့်အဝအထောက်အကူမပြုနိုင်သေးပါဘူး။ဂါဇာစစ်ပွဲအဆုံးသတ်ရေးကြိုးပမ်းမှုတွေမထီရောက်ဖြစ်နေချိန်မှာပါလက်စတိုင်းနိုင်ငံသားဝင်ကြီးရီယာအမလစ်ကအစ္စရေးဝင်ကြီးချုပ်နေတန်ယာဟူဟာသူ့ရဲ့နိုင်ငံရေးဆိုင်ရာရှင်သန်ရည်တည်ရေးအတွက်စစ်ပွဲတွေဆင်နွှဲနေတာဖြစ်တယ်လို့ဆွတ်ဆွဲလိုက်ပါတယ်။ဟာမတ်စ်အဖွဲ့ရဲ့တိုက်ခိုက်မှုကိုလက်တုံ့ပြန်တဲ့အနေနဲ့ဂါဇာမှာအစ္စရေးရဲ့တိုက်ခိုက်မှုတွေကြောင့်လူ 28,000 ကျော်သေဆုံးပြီးအခြား 6,800 ကျော်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ရာဖာမျိုးကိုအစ္စရေးကမြေပြင်ထိုးစစ်ဆင်လာလို့ရှိရင်ဂါဇာဒေသခံတွေထပ်ပြီးထိခိုက်သေးဆုံးနိုင်တယ်ဆိုတော့စိုးရိမ်မှုတွေထွက်ပေါ်နေပါတယ်။ရာဖာမျိုးကိုမတိုက်ခိုက်ရင်နီးလန်းရှာဖွေဖို့အရန်အရေးကြီးတယ်လို့အနောက်ဘက်ကမ်းခြေဒေသကိုအုပ်ချုပ်နေတဲ့ပါလက်စတိုင်းအာဏာပိုင်အဖွဲ့ဝင်မာလစ်ကပြောကြားပါတယ်။နေတန်ယာဟူဟာသူ့ရဲ့ပုံကိုယ်ရေးအလုပ်ကိုင်းဆက်လက်ရှင်သန်နိုင်ရေးစစ်ပွဲကိုဇက်တိုက်လိုနေတာဖြစ်တယ်လို့မာလစ်ကပြောပါတယ်။သူဟာအစ္စရေးနဲ့ဂါဇာကအပြစ်မရှိတဲ့သူတွေရဲ့အန်ဒီယရီကိုလုံးဝမစင်စားပဲသူ့ရဲ့အနာဂတ်ရှင်သန်နိုင်ရေးအတွက်ပဲကြည်ပြီးစစ်ပွဲဆက်လက်ဆင်နွှဲနေတာဖြစ်တယ်လို့မာလစ်ကပြောပါတယ်။တာလန်တိုင်းရဲ့ International Weekly Review Season ကနေ February ဒုတိယပတ်တွင်ကမ္ဘာတဝန်းမှာဖြစ်ပွားခဲ့တဲ့ထူးခြားဖြစ်စဉ်သတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ဒီ season ကိုအပတ်စဉ်တနင်္ဂနွေနေ့တိုင်းမှာတင်ဆက်ပေးမှာဖြစ်လို့နောက်တစ်ပတ်တွင်မှလည်းစောင့်မျှော်ကြည့်ရှုအားပေးကြပါအောင်ရှင်။တာလွန်တိုင်းရဲ့သတင်းထုတ်လွှင့်မှုတွေကို Facebook, Telegram, Instagram, Twitter အပြင်တာလွန်တိုင်း website စာမျက်နှာတွေနဲ့တာလွန်တိုင်း application ကနေလည်းဝင်ရောက်ဖတ်ရှုနိုင်ပါတယ်ရှင်။ကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။